မှာပြန်နေကြိုလိုက်ပါတယ်ခုဗီဒီယိုမှာမျှဝေပေးသွားမှာကတော့ Canva ရဲ့နော် background image remover လို့ခေါ်တဲ့ new feature လေးကိုဖုန်းနဲ့အသုံးပြုနေလေးကိုမျှဝေပေးသွားပါမယ်ဖုန်းနဲ့အသုံးပြုနေကိုမျှဝေပေးရဆိုပေမဲ့တကယ်တော့ကွန်ပျူတာနဲ့လည်းသုံးလို့ရပါတယ်ပုံစံလေးအတူတူပါပဲကျွန်တော်ကတော့ဖုန်းနဲ့လွယ်တကူသုံးလို့ရအောင်လို့အများစုတွားရင်လာရင်ပဲဖြစ်ဖြစ်နော်အလုပ်တွေတွင်ကြဲလုပ်လို့ရအောင်လို့ဖုန်းနဲ့အသုံးပြုခြင်းတဲ့လူတွေအတွက်ဒီကပြောပေးတာပါကွန်ပျူတာနဲ့လည်းအတူတူပါပဲဒီ feature လေးကတော့တော်တော်များလည်းသုံးမှုမှာပါခုနောက်ပိုင်းပေါ်လာတဲ့ဟာမသိသေးတဲ့လူတွေအတွက်ထပ်ပြီးမျှဝေပေးတာပါတကယ်လည်းလွယ်ပြီးတော့သုံးတဲ့ပါတယ်ဥပမာဆိုရင်ကျွန်တော်ကဒီမှာ Canva လေးကိုဝင်လိုက်ပြီးရင် YouTube တန်လေးလုပ်တဲ့ဟာလေးကိုဝင်လိုက်မှာပေါ့နော်YouTube ဗီဒီယိုလည်းရပါပဲဖြစ်ရတယ်ပေါ့နော်ကျွန်တော် YouTube တန်လေးလုပ်တာလေးပဲတစ်ချက်ပြလိုက်မယ်နော်အဓိကပြချင်တာတော့ background remover software အသုံးပြုနေလေးကိုပြချင်တာပါအဲ့တော့ဒီထဲမှာ social media လေးဝင်လိုက်ပြီးတော့ YouTube တန်လေးပေါ့နော်ပြီးရင်ဒီမှာ template နဲ့ plan နဲ့ရှိရတဲ့မှာ template အသုံးပြုနေကိုမပြောဘဲနဲ့ plan ကိုပဲစပြီးလောက်တာကိုပဲပြောပြလိုက်မယ် template ဆိုတာတော့တည်ပြီးသားဖြစ်မှာပါကိုနဲ့စင်တူတဲ့ကိုသုံးချခြင်းတဲ့ template ကိုယူပြီးတော့ edit လုပ်ပြီးတော့ကိုရဲ့ thumb လေးကိုရဲ့ပုံလေးကိုပြန်ပြီးတော့ export ထုတ်ပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့တော့ plan ကိုတွားလိုက်မယ်နော်အဲ့တော့ဒါမျိုးပေါ်လာပြီဆိုရင်တော့ဒီအပေါင်းလက္ခဏာလေးတွေကိုနော်ဒီအပေါင်းလက္ခဏာလေးတွေကိုဝင်လိုက်ပြီးရင်ဒါအသုံးပြုလို့ရပြီကွန်ပျူတာမှာလည်းအဲ့လိုပါပဲကွန်ပျူတာမှာတော့ဘေးမှာ element တို့ဘာလို့တန်းစီပြီးတွေ့ရလိမ့်မယ်ဒီမှာတော့ elements တို့ဘာလို့အပေါင်းလက္ခဏာတွေနှိပ်ပြီးခေါ်ရမယ်ပေါ့နော်အဲ့ဒီမှာဒီမှာ elements လေးတစ်ခုကိုအရင်ရွေးလိုက်မယ် elements လေးမှာဆိုရင်အရင်ဆုံးအခုခေတ်စားနေတဲ့ AI ပေါ့နော် AI အကြောင်းလေးကိုအရင်ဆုံး AI ပုံလေးတစ်ပုံအရင်ယူလိုက်မယ်ပေါ့နော် AI photo လေးတစ်ပုံအရင်ယူလိုက်မယ်ဒီမှာ photo တွေက CO ဆိုတာလေးကိုနှိပ်လိုက်မယ်ဒီပုံလေးကိုယူလိုက်မှာနော်ဒီပုံလေးကိုတန်လေးလုပ်ဖို့လို့ကိုလိုချင်တဲ့နေရာမှာဒီဘက်ကိုရွှေ့မယ်ဒီဘက်ပိုင်းလေးကိုတော့ကျွန်တော်ပို့ပြီးသဘောကျတယ်ဒီနားမှာထားလိုက်မယ်ပြီးရင်ဒီဘက်မှာ text တွေပါလို့အဲ့တော့သူ့ကို background image ဒီနောက်ခံ image ကြီးကိုဖျောက်ပြီးတခြားနေရာမှာသုံးနေတယ်ဆိုရင်လွယ်လွယ်လေးပါဒီပုံလေးကိုထောက်လိုက်ပြီးရင်နော်ဒီအောက်မှာနော်ဒီပုံလေးကိုထောက်လိုက်ပြီးသွားရင်ဒီပေါ်ကဒီကွန်ပျူတာနဲ့ effect မှာသွားရမယ်ပေါ့နော်ကွန်ပျူတာမှာလည်းအဲ့လိုပဲပုံလေးကိုထောက်လိုက်ပြီးရင် effect ဆိုတာလေးပါလိမ့်မယ်effect ဆိုတာလေးကိုနှိပ်လိုက်ပြီးရင်ဒါတစ်ခုပေါ်လာတဲ့ new feature တွေပေါ့နော် background remover ရှိတယ်ဒီအောက်မှာနော် magic remover ရှိတယ်magic edit ရှိတယ်အဲ့တော့ background remover ဆိုတဲ့ဟာလေးကိုရွေးလိုက်မယ်ရွေးလိုက်ပြီဆိုတာနဲ့ခဏလေးစောင့်လိုက်ရုံနဲ့ဒီကောင်အလို auto ကိုbackground နောက်က background ကြီးပျောက်သွားပြီဖြစ်ပါတယ်အဲ့တော့ background ပျောက်သွားပြီဆိုရင်ကိုကတခြားကိုလိုချင်တဲ့ color တွေပါထပ်ထည့်မယ်ဥပမာဆိုရင်ကိုကဒီ color လေးသုံးနေဒီမှာထပ်ထည့်မယ်ပေါ့နော်ဥပမာဆိုရင်ဒါဆိုရင် thumb လေးဆက်လုပ်မယ်ဆိုရင်ဒီမှာ text ထည့်မယ်ဆိုရင်လည်း text တွေထည့်မယ်နော်ဥပမာဆိုရင် AI ဆိုတာပါလဲပေါ့နော်အကြမ်းမြင်ပေါ့ဒါဥပမာပါကိုနဲ့ဆိုင်နဲ့ကိုလုပ်ချင်တာလေးတွေလုပ်လို့ရပါတယ်ပြီးရင်အောက်မှာ font ဆိုတာလေးကိုရွေးမယ် font ဆိုတာလေးကိုရွေးပြီးဒီမှာ font နော်ကိုကြိုက်တဲ့ font ကိုရွေးမယ်ပြီးရင် font size လေးချဲ့မယ်ပြီးရင် text ရဲ့ effect ဆိုတာလေးကိုထည့်မယ်ဒီမှာ effect color လေးဒီလိုလေးပြောင်းလိုက်ရမလားဒါလည်းအဆင်မပြေသေးဘူးဒီလိုလေးပြောင်းကြည့်လိုက်နော်text color ကိုလည်းဒီလေးပြောင်းကြည့်လိုက်မယ်ပြီးရင် effect ကလေးကိုဟုတ်ပြီဒါသဘောတရားပြောတာပါဒါတော့နောက်တစ်ခုထပ်ပြီးတော့ဒါ background image ကိုဖြောက်တာ background video ဖြောက်ခြင်းလည်းလွယ်လွယ်လေးပါပဲ background video ဖြောက်တဲ့နည်းလေးကိုလည်းတစ်ချက်ပြောပြတော့ပါမယ်အဲ့ဒါဆိုရင် video လုပ်တဲ့ဟာလေးပြန်သွားလိုက်မယ်အဲ့တော့တန်လေးလုံနေရတော့စဆုံးမပြောပြတော့ဘူးဘာလို့လဲဆိုတော့ဒါ background remover ဒီ background ဖြောက်တဲ့နည်းလေးကိုပဲအဓိကပြောမှာမို့လို့ကြောင့်မို့လို့ဒါလေးကိုကြော်သွားလိုက်ပြီအဲ့တော့ video ကိုသွားမယ် video လုပ်ချင် video ပေါ့နော်ကွန်ပျူတာမှာဆိုလည်းလို့ပဲ video ကိုရွေးလိုက်လို့ရတယ်ဒီအောက်မှာလည်းကိုလိုချင်တဲ့ feature တွေကြိုက်တာရှာပြီးတော့ရွေးပြီးသုံးလို့ရတယ်အဲ့တော့ဒီမှာ video မှာမှ YouTube ဗီဒီယိုလုပ်မယ်ဆိုရင် YouTube ဗီဒီယိုရွေးလိုက်မယ် YouTube ဗီဒီယို site ပေါ့နော်ကိုကတခြားဒီ TikTok ဗီဒီယိုတို့ Instagram တို့လုပ်ချင်တယ်ဆိုရင်လည်းအဲ့ဒီ template ကိုရွေးလိုက်လို့ရတယ်ပြီးရင်ဒီမှာ plan ကနေစပြီးလုပ်တဲ့ဟာလေးကိုပြောမယ်ဒါ template တွေလည်းကိုကြိုက်တာယူသုံးပြီး edit လုပ်လို့ရတယ် Canva ရဲ့အကောင့်နဲ့ချက်ကတော့ template ကစမလားဒီအချမ်းနော် scratch ကနေပြီးတော့စမလားပေါ့နော်Okay ဒါဆိုရင်ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ elements တွေမှာကိုကြိုက်တဲ့ဟာလေးထည့်ဖို့လို့ခေါ်လိုက်မယ်ကွန်ပျူတာမှာဆိုရင်တော့ဘယ်ချမ်းမှာ elements တို့နော်မျိုးစုံရှိတယ် Okay အဲ့တော့ဒီမှာလည်းအဲ့လိုပဲဒါပါတော့ဒီမှာ AI နဲ့ပတ်သက်တဲ့ဗီဒီယိုတစ်ပုဒ်ပဲခေါ်လိုက်မယ်ဟုတ်ပြီနော်
ဒီပေါ် okay ဒီပေါ်ထောက်ပြီးဒီကောင် background အပြည့်ဖြစ်ခြင်းလဲဆိုရင်ဒီမှာအောက်မှာ more ကိုဆက်သွားပြီးတော့ဒီကနော် set video as background ဆိုတာလေးကို set video as background ဆိုတာလေးကိုရွေးလိုက်ရင်ဒါ background အပြည့်ဖြစ်သွားမယ်ပထမဆုံးဒီ video လေးကိုအရင် play ကြည့်မယ်နောက်က background တွေပါနေတွေ့ရနော်လေအောင်မှာတော့ဒါ AI robot ကြီးပဲလှည့်နေရတယ်တွေ့တယ်အဲ့ဒါကို background ဖြောက်ပြီးကျွန်တော် background ပြောင်းပြခြင်းလဲဆိုရင်ဘာလုပ်မလဲဆိုခုနကပြောသလိုပဲဒီပေါ်မှာ edit ဖြစ်သွားနှိပ်လိုက်နှိပ်ပြီး effects ကိုနှိပ်လိုက်အောက်ကပြောတယ်နော်ခုနဓာတ်ပုံလုံးနေတဲ့တူတူပါပဲ effect ကိုနှိပ်လိုက်ပြီး background remover ဆိုတာလေးကိုနှိပ်လိုက်ရင် background ဖြောက်သွားပါလိမ့်မယ်ဒါဆို background ပြောက်သွားပြီနော်background ပြောက်သွားပြီနော်background နေရာမှာကိုကတခြား background စားထိုးခြင်းနဲ့တခြား color စားထိုးခြင်းနဲ့ဆိုရင်လည်းဒီမှာတခြား color လေးကိုအောက်က background တစ်ခုရင်ခံပြီးတော့မှလုပ်တယ်ဆိုရင်ပို့ပြီးရှင်းနေမယ်တစ်ခုကျွန်တော်လုပ်ပြမယ်အရင်ဆုံးဒါပါဒီမှာ upload ထဲမှာကျွန်တော်အရင်ဆုံးဒီမှာ elements ထဲမှာ AI video တစ်ခုရင်ထည့်လိုက်မယ်ဒီမှာ AI ပြီးရင် background ရင်လုပ်လိုက်မယ်သူ့ကိုပြီးရင်နောက်အဲ့ပေါ်မှာလူထပ်လိုက်မယ်နော် upload လုပ်ထားတဲ့ကျွန်တော်လူ video လေးတစ်ခု upload video ရဲ့လူ video လေးတစ်ခုထည့်လိုက်မယ်ကဲသူထည့်လိုက်မယ်သူလိုချင်တဲ့နေရာချပြီးတာနဲ့ effect ထဲက green screen လောက်ဆရာမလို့ green screen မပါတဲ့ video လေးပြချက်ချင်းတန်းပြောင်းဒါတော့ green screen ပါတဲ့ဟာလေး video highlight ဘာလေးနှိပ်လိုက်ရင်သူခဏလေးစောင်းလိုက်လို့ရှင်ဒါသူ့ရဲ့ background video background အပြောင်းကိုကြိုက်တယ်လို့ပြောင်းပြီးတော့သုံးလို့ရပါတယ်အဲ့တော့ဒီ video လေးကတော့ဒီ camera ကိုသုံးပြီးတော့ background image တွေ video တွေကိုလွယ်ကူပြောင်းလို့ရတဲ့အတွက်အရန်ကိုအသုံးထည့်မယ်လို့ထင်ပါတယ်ဒါဆိုရင် background remove လုပ်တာပြီးသွားလောက်ရှိသွားပြီခဏလေးစောင်းလိုက်ရပြီပေါ့နော်အဲဒီမှာ background ဖြောက်သွားပြီမှာ video လေး play ကြည့်မယ်နော် video play ကြည့်မယ် Back to our How Tech Easy AI channel. In this video, I will introduce you one of the new mind-blowing AI tools. Video ရတော့ဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင်တော့ဒါကိုစိတ်ကြိုက်ဖြစ်သွားရင်ဒီပေါ်မှာ export ထုတ်လိုက်လို့ရှိရင် download ပေါ့နော်ကိုယ် gallery လေးရောက်သွားပြီးတော့ကိုလိုချင်တဲ့နေရာမှာနော် download နှိပ်လိုက်ကိုလိုချင်တဲ့နေရာမှာကိုသုံးပြလို့ရသွားပြီဖြစ်ပါတယ်အဲ့တော့ဒီ video လေးကတော့လောက်ပါပဲနောက်ထပ်လည်း Canva နဲ့ပတ်သက်တဲ့ video တွေကိုဆက်ပြီးတော့လေ့လာပေးဖို့လို့အတွက်ဖိတ်ခေါ်ပါတယ်အားလုံးဆုံးဖြတ်ကြည့်ရှုပေးရတဲ့အတွက်ကျေးဇူး